ตาสูอะคู ยังคิดซานี่ดีไซน์บ่เนาะถ้าสมมุติชื่อเจ็ดนี้ป่าวดำบ่พอดีอะติดเลยบ่เนาะกูจะก็เลยเปลี่ยวเลยบ่ตรุอ๋อโหหลุมโยลงไหนเลยบ่เนาะโหมีบ่ก็เลยโหอ่ถอกบ่แล้วบ่ป่าเว้เนี่ยบ่เนาะกูมีบ่ก็เปลี่ยนมีถอกบ่ไหนเลยสอตรุเลยกงอยู่เลยบ่เนาะแล้วมีมายาวกันเนี่ยยะเลยกูอ่ะโหตุนยาใส่เนี่ยพ่นน่ะโหเนี่ยแค่มาอะยังอาจาแก่ยะสอเลยอะคูหลุมโยอ๋อกูอาจาแก่ยะไอ้อย่าตะคูกูไรลงไหนแก่ยะขาจาเป
好，明拉吧，行吧。ဒါလေးရဆိုင်ခွဲအတင်းနေနဲ့ထပ်ဖွင့်တာပါရှင်ဒီလီလောက်ပိုင်းကုန်ကြလို့ရှင်ထိုင်းတရမှာတော့နောက်တစ်ဆိုင်ထပ်ဖွင့်လို့ရှိပါတယ်ဟုတ်သုံးဆိုင်တာဟုတ်အဲ့လိုလီတော့ဖြစ်သွားမှာပေါ့ဒါအလိုထိုင်းတာဘက်ကလူစီရောလေထပ်ဖွင့်ကျင်လို့အကြောင်းအဲ့ဘက်မှာတစ်ဆိုင်ထပ်ဖွင့်မှုရောရှိရဲ့ရှင်ဒါအုပ်ဆုံးလိုက်တာဆိုတော့ဟုတ်ဟာလီလောက်ကျတို့ကကြတော့ဟိုစတာတော့အကုန်လွှဲထားရဲ့ဘာဆိုတော့ဒီကိုကကြတော့ရှေ့မှာလုံနေတယ်လူဆိုဒီလုံငန်းကြောက်ပို့ပြီးတော့နားလေတော့လေအခါကြတော့ရှီတာစိတ်ကြိုက်ဟိုရှီတာကိုယုံတယ်ပေါ့နော်ရှီတာစိတ်ကြိုက်လို့ဆိုပြီးတော့အကုန်လုံးရှီတာကိုစုပေးထားတယ်။ဆိုင်ဖွင့်တဲ့အခါကြလို့ရှင်တော့ရှီတာတို့ဒီဆိုင်နဲ့ပတ်သက်ပြီးလဲပတ်တဲ့လုပ်ငန်းတွေဟာရှီတာတို့အကုန်အတူလုပ်မှာပေါ့နော်။ဒီဆိုင်စားဖွင့်မှုအတွက်ကိုပဲရှီတာအစီအစဉ်ပေးထားရဲ့ရှင့်။ဒီမှာအဓိကဘာတွေရမလဲလည်းပြီးဆက်ပြီးတော့ဟုတ်တားစီမော်ဒါရော USA တီရှပ်တွေပေါ့เนาะ USA တီရှပ်တွေတားတို့အခုတော့အထည်400ကျော်လောက်ထားတာပြည့်ရပေါ့เนาะအယောင်ဆုံးရှိမယ်ပြီးတော့လို့ရှင်ဒီလို Floral ဂါဝင်လေးလည်းရှိမယ်ရှင်မင်းကလေးကြာမှခင်စားပါပေါ့เนาะဒီလို Floral ဂါဝင်လေးလည်းရှိမယ်ပြီးတော့လို့ရှင်ဒါတို့ဒီဂျင်းယောက်ကားလေးပေါ့เนาะဂျင်းယောက်ကားကတော့လူကြိုက်အများဆုံးပေါ့เนาะမင်းကလေးကြာမှလူဂျင်းယောက်ကားလေးရှိမယ်ရှင်ပြီးတော့လို့ရှင်တော့ဟာဒီလိုဂျင်းကုတ်လေးပေါ့เนาะဂျင်းကုတ်ကတော့ကြာမှပေါ့เนาะယောက်ျားလေးရောမင်းကလေးရောဂျင်းကုတ်လေးရှိမယ်ရှင်ပြီးတော့လို့ရှင်ရင်ဒီလိုဆွေရက်လေးလည်းရှိမယ်ပေါ့เนาะဒါလည်းကြာမအရောပေါ့เนาะယောက်ျားလေးရောမိန်းကလေးရောဝယ်လို့ရတယ်စိုက်လေးရှိမယ်ရှင်ဟုတ်ဇင်းနှုတ်လေးတွေရောဘယ်လိုလေးတတ်မှတ်ထားပြီလဲဟုတ်ဇင်းနှုတ်တော့တအားတို့ဒီဂျင်ကုတ်လေးတွေရတော့8000နေပြီးတော့1000ဝင်းကျင်ပေါ့เนาะဒီဆွေရက်လေးဆိုလို့ရှင်တော့တစ်ထည်ကို4500ပါရှင်ဒီဟုတ်ဘာယူယူပေါ့เนาะဒီဆွေရက်လေးရတော့ဒီဂျင်းယောက်ကားလေးရတော့ဈေးနှုန်းက5000ဝန်းနေပြီးတော့9500တွင်ပေါ့เนาะဒီဒီဇိုင်းနဲ့ quality ပေါ့မူတည်ပြီးတော့ဈေးလေးတော့ကွာသွားမယ်ရှင်ဟုတ်ဒီ USA တီရှပ်လေးရတော့တစ်ထည်ကို3500ပါရှင်ဟုတ်ဒီ Floral ခေါဝင်လေးရလည်းဈေးနှုန်းက3000ဝန်းနေပြီးတော့6000အတွင်ပေါ့เนาะသူအစားအစာရှိပါမယ်ရှင်ဟုတ်ဒါဘာပဲကိုကိုကဈေးနှုန်းတော့ဒါလည်းမိမှာအဲ့လိုတစ်ခါခေရောင်းရရတော့အခုဒါဆိုင်နဲ့ကဏ္ဍနဲ့ဖွင့်ခွင့်ရတယ်အဲ့ဒီ PT လေးလေးပြပြပို့ပြီးရရှိဟုတ်ပြောရတော့အရန်ပြော်ရဲအဲ့လိုလမ်းဘေးမှာရောင်းကနေရလေကိုကဟိုသူများဆိုင်နေဖွင့်တာကိုမြင်တဲ့အခါမှာအရန်အားကြခဲ့ရဆိုလေအခုလိုမျိုးကိုအားကြခဲ့ရတဲ့အရာတခုကိုကိုတိုင်လုံနိုင်ခဲ့တဲ့အခါကျပြောရတော့အရန်နဲ့ဟိုပြောပါရဲ့ရှင်လဲတန်းဆိုင်ကိုကြတော့ဒီတင်ငန်းကျုံးမဟုတ်ဒီမြောက်ဥက္ကလာဘတ်တဲကိုပြောင်းမှုရှိရဲ့ရှင်နောက်မှလဲတန်းမှာတသက်ထက်လာဖွင့်မယ်ပေါ့နော်အရှင်နေကောင်းလို့ရှင်တော့ထားတော့လို့ဆိုင်ရှင်းရှင်းဖွင့်လိုက်ပို့စီတယ်တော့မရှိဘူးပေါ့နော်ဒါပေမဲ့အလိုရှိတာတို့ဟိုတိုက်ရောက်နေကြဆိုင်ရဟိုအရှိမရောင်းခွင့်မပေးတော့ဘူးအခါကျပြောရှိတာလည်းအဆောင်နေရဆိုတော့ဒီပစ္စည်းတွေထားဖို့အလိုနေရာခက်ခဲလေးရှိရဲ့အဲ့ဒါနေပြီးတော့ဒီလိုဆိုင်ကန်းတဘောလေးဆလုံမယ်ဆိုပြီးတော့လဲတန်းဘက်မှာဆပြီးတော့လုတ်ဖြစ်တာပေါ့နော်စုရတော့ရန်စုရရဲ့ပေါ့ဆိုအရင်ကကြတော့ဟိုရွှေတိုင်မှာပဲလို့အပြင်ဝန်ထမ်းလုတ်တာဆိုလေလက်စားလည်းဘလုံးမမရအောင်အိမ်ကိုပြန်ပေးရနေဆိုဟိုတလာမှ3-5,000ပဲကျန်တာအဲ့ဒါတွေကိုဖြည်းဖြည်းချင်းစီစုပါဘောနော်ပြီးတော့ရှေ့မှာအလို cosmetic လေးရောင်းတဲ့ခါကျတော့အဲ့ရရရဲ့အမျက်တီနဲ့စုပြီးတော့ရှေ့မှာဆိုင်းရလဲဒီအထည်ဆိုင်ရလဲ3,000,000လောက်ရှိတာလို့ဖွင့်ထားရဆိုလေအဲ့ရရရဲ့အမျက်တီလဲစုပြီးတော့ပေါင်းပြီးတော့ဘောနော်အခုဆိုင်းအစ်တလေးဒီဘက်မှာဖွင့်မယ်ပေါ့ဒီဘက်ကျတော့ဟိုလူတောက်လာလဲများရဲလမ်းလဲကောင်းတယ်ဆိုအဒီဘက်မှာဖွင့်မယ်ဆိုအလို့စပြီးတော့လုတ်ဖြစ်သွားတာတားတို့ဒီမှာဆိုင်မှာလာရွေးလို့ရှင်တော့ဆိုင်မှာရှိတဲ့အထည်တန်းကိုဆန်ဝေခွင့်ရှိပါရဲ့ရှင်တားတို့အဝတ်လေကန်လေးလည်းထားပေးဖို့စီစဉ်ထားပါရဲ့ပြီးရင်ဒီဓာတ်ပုံရိုက်လို့ရအောင်လို့လေမဲရာဆယ်ဖီနဲ့အဲ့လိုနေရာလှလှလေးလည်းစီစဉ်ပေးဖို့ရှိပါရဲ့ရှင်ကိုကအဲ့လိုမျိုးဟိုသူများမလုပ်တဲ့အရာကိုဆက်လုပ်ရှင်တာကြောင့်လည်းပါရဲ့ပေါ့နော်ပြီးတော့အဲ့လိုမျိုးဟိုတာပြောတတ်လို့ပဲဟိုအထယ်တွေဘေတော့အထယ်ဖြစ်တဲ့အတွက်ကြတော့အနာစာတွေပါရဲ့အခါကျတော့ဝဲလူတဲ့ဆိတ်ချလိုက်ချောင်းမဝဲရဲဘူးပေါ့နော်အခါကျတော့အပြင်မှာဆိုလို့ရှိရင်တို့ကအထယ်ကိုကိုယ်တိုင်အဲ့ဒါစစ်ပြီးတော့ဝင်နိုင်တယ်အခါကျတော့ဟိုပို့ပြီးတော့ယုံကြည်ရမယ်လို့ထင်လို့ရှိတာဒီလိုအပြင်ဆိုင်လေးနဲ့လုပ်ဖြစ်တာပါရှင့်ဟုတ်တာရဆိုင်ရပြင်ဆင်နေအောင်ဆိုလေအထည်ရတော့အများကြီးပဲအဲရှိတာတို့ဒါဟိုမရှိရသေးရလေးပေါ့နော်တန်းလေးမပြင်ရသေးလို့ဒါလေးရောဂျင်းကုတ်လေးပေါ့နော်ဒါလေးဆိုအရင်လှဲ့တို့တချို့အထည်ဆိုရှိတာတို့ဒီလိုအစ်စ်တိုင်းပဲကြဲ့ဒီပေါက်တောင်မဖောက်ရသေးဘူးအဲ့လိုအထည်လေးပါရဲ့အခါကြောင့်
ဒါဆိုဂျင်းအောက်ကားကြီးပေါ့နော်ဂျင်းအောက်ကားကြီးလည်းလောစဲဆိုင်မှာအထည်300ကျော်လောက်ရှိမယ်ဆိုတော့စိတ်တိုင်းကြလာရွေးလို့ရပါတယ်ရှင့်ပြီးလို့ရှင့်ဒီလို USCT ရှက်တည်လဲအထည်400ကျော်ရှိမယ်ပေါ့နော်အဲ့တော့ကိုယ်တိုင်လာရွေးကြပါ300ပါပဲဟုတ် USCT ရှက်လေးကတစ်ထည်ကို3500ပါရှင့်တောက်ဆိုင်မှာတင်တဲ့အထုပ်တွေကတော့ grade A+ တွေပဲရွေးထားပါဘာဖြစ်လို့ဆိုဘီရုပ်ဆိုပို့ဆိုးရလေး quality အညံ့နေရဆိုလို့ရှင်လုံးဝအဆင်မပြေဘူးအခါကြာရှိတာတို့ကအခုဆိုင်ကန်းလေးနဲ့လည်းဖွင့်တာဆို quality ဘိုင်းတော့လုံးဝစိတ်ချရတယ်လုံးဝ quality A+ တွေကြီးပဲထုတ်ထားရပါရှင့်ဟုတ်ဟိုဘက်ဆိုင်မှာကြတော့အဲ့လိုပဲဟိုရှိတာအကိုလည်းရှိရဲ့အခါကြတော့သူကတော့အဲ့လိုအခုဆိုင်ထိုင်ပြီးရယ်ပေါ့နော်ဆိုင်ထိုင်ပြီးရယ်ရှိတာတော့လိုအပ်တဲ့ဆိုင်မှာလိုအပ်တဲ့ဟာတွေကိုလုပ်ပေးရယ်ပေါ့ဒီဘက်မှာလည်းအဲ့လိုပဲရှိတာတို့ဒီအတူပြက်လုပ်တဲ့လူတွေအလှည့်ကြဆိုင်ထိုင်ပြီးတော့အကုန်ပေါင်းလောက်အောင်မှာပေါ့ဟိုဘက်မှာတော့အလုပ်ကတော့ရှိတာတယောက်တည်းလုပ်ဖြစ်တာများတယ်ဒီဘက်မှာတော့အကုန်လုံးပေါင်းပြီးတော့လုပ်ဖြစ်မှာပေါ့ဒီဘက်ကတော့ရှိတာတို့တယောက်ကို10သိန်းစီနဲ့စုတာရှင့်ဟိုဘက်ကတော့တယောက်ကိုရှိတာတို့အဲ့လိုအပမာဏတော့အဲ့လိုရယ်တော့မရှိဘူးကိုထဲထဲတလောက်ပေါ့နော်အဲ့လိုပုံစံမျိုးနဲ့သွားတာဒီဘက်မှာတော့အဲ့လိုနှုံတစ်ခုတတ်မှတ်ပြီးတော့လုတ်လိုက်တာပို့ပြီးတော့လေအဲ့လိုဟိုအလုပ်လုပ်ရပို့ပြီးတော့လွယ်ကူအောင်လို့ဆိုပြီးတော့ဒါအဲ့လိုတခြားစီနဲ့ပေါင်းပြီးလုပ်ရတာဟိုသဘောကျတာအဲ့လိုဘာလို့လဲဆိုတော့ဟိုတယောက်ထဲသွားလို့ရှင်ကြဟိုတယောက်ထဲ idea ပဲရမယ်အကုန်လုံးပေါင်းလုပ်တဲ့အခါကျတော့အကုန်လုံးရဲ့အတွေးခေါ်ရင်းနဲ့တားမယ်ပြီးတော့အလုပ်လုပ်တဲ့အခါမှာလည်းအကုန်လုံးခွဲပြီးလုပ်တဲ့အခါကျပို့ပြီးတော့ season နေကြရဲခီးရောက်တယ်လေအဲ့လိုပြီးတော့ဟိုရှိတာတယောက်တည်းဆိုလို့ရှင်ဆိုင်တဆိုင်မျိုးဖွင့်နိုင်မယ့်အချိန်မှာအကုန်လုံးပေါက်လို့တဲ့အခါကျတော့ဆိုင်နှစ်ဆိုင်သုံးဆိုင်ဖွင့်နိုင်မယ်အဲ့လိုပုံစံမျိုးလေးဆိုတော့ရှိတာဒီစုပေါင်းလို့ရတာတော့သဘောကျရဲ့ရှင့်ပို့ပြီးတော့ရောင်းအားတော့ဆိုင်နဲ့ရောင်းတာတော့ပို့ပြီးတော့ရောင်းရပါတယ်။နေရာလည်းအဆင်ပြေတဲ့အခါကျတော့ live save ပါညာလည်းလုပ်နိုင်တယ်လေ။အဲ့ဒါကြောင့်ဟဲ့ဝေတာမှားပြီးတော့ရှုံးခဲ့တာမျိုးကျုံ့ခဲ့ပြီးတော့အမတရားနေနေပြပြပြီးတော့ဟုတ်ရှိရဲ့အဲ့ရှိတာဆိုင်ရောင်းရောင်းခြင်းမဲ့လေအဲဝါဆိုမှမရဟိုဆိုင်မှာလုတ်တဲ့လေရတဲ့လာကောက်ဆူထားတာဆူထားတဲ့ဟာနဲ့ဝယ်လိုက်တာကွာအဲ့တော့ຕ້ອງເຕັ່ງລະບໍ່ມີບໍ່ອັນລောက်ໄປຢາແຊ່ຍຍ້ອງຈິມເລົ່າວ່າອັນແທ້ຫຼົງວ່າອະສິນບໍ່ປຽວກູປ່ຽນຍ້ອງແນ່ຄາມາອຍິນຫັ້ນໄດ້4000ຈໍຊິແຊ່ຊໍພູຄະນະຊູດັ່ງເໝກູປ່ຽນຍ້ອງແນ່ຄາມາກູວ່າ4500ລောက်ໄປຄວາລິຕີ້ຖ້າພີ້ຍ້ອງວ່າແຫຼົງວ່າອັນອັນຫຼົງວ່າແບບດີຊາຍແມ່ນຍ້ອງຫມັ້ນລະດໍລີແຫຼົງວ່າຊູຕໍ່ຕໍ່ອະຊົງປໍຕົວແຊ່ຍຍ້ອງຈິມເດဟိုဘီရုတ်ထည်ကြတော့ဟို export နိုင်ငံခြားအထည်ကြီးများတယ်ဒါဆိုရယ် USCT ရှက်တွေဆိုလေတချို့ဟာဆိုတက်တွဲတောင်ပါတယ်ဟိုဒေါ်လာတော်တော်များများထားကြီးကြီးပဲလေအဲ့လိုကိုက3000က4000နဲ့ဝေးရတယ်ဆိုတော့တန်တယ်ဂျင်းမောင်းမြေဆိုလို့ရှိရင်ပုံမှန်ဆိုကွာဟို1000ခွဲရအနိုင်ဆုံးပဲအခုကြတော့ကိုက9000လောက်နဲ့ error gain နဲ့ထည်မျိုးဝေးရတယ်ဆိုတော့လေတန်တယ်အခါကြောင့်နောက်ပိုင်းကိုယ်တိုင်လည်းဝင့်မယ်ဆိုလို့ရှိရင်ဒီကိုအထည်တွေရပဲလေဂျူပြစ်တော့ရယ်ကိုမကိုတော့အစ်စ်မဝယ်ပြစ်တော့ဂျင်းမောင်းမီရာဒါရီဆိုလို့ရှိရင်အခုလုံးဝခက်စားနေရလေဒီဒီဇိုင်းနေပါရှင်ဒီလိုကျဲတိပေါက်လေးလေဒါဆိုအခုအရန်ခက်စားနေတဲ့ဒီဇိုင်းပေါ့နော်ဒီဒီဇိုင်းလေးကြီးလည်း size အစုံရှိမယ်ရှင် size မှာတော့ပြောဒီလိုမျိုးလေးပေါ့နော်သူကဒီလိုမျိုးလေးတည်းရှိမယ်ရှင်ပြီးရင်ဒီမှာဒီဂျင်းကုတ်ဆိုလဲဒီလိုမျိုးလေးပေါ့နော်သူက brand နေလဲပါတယ်ဒါဆိုရှိကျဲတိပေါက်တောင်မဖောက်သေးရဲ့အစ်စ်လေးပေါ့နော်အဲ့လို brand နေလဲပါတဲ့အခါကျတော့ကိုကရောင်းသွားတာအဆင်ပြေရေပေါ့နော်ဒါကြီးကအကုန်လုံး shop ခုပြီးကိုယ်တိုင်မဲ့တန်တာအဲ့ဒါလေးရှော်ရတော့ရှိတာဒူဗီပဲအပ်တာတစ်ခေါက်ဆိုအထည်ကဟို3000ကျော်သွားတော့လေအဲ့လိုမျိုးဒူဗီဆိုင်နဲ့အဲ့လိုမျိုးသူတို့ကြီးကိုပဲအပ်ပြီးတော့အဲ့ရနေပြီးဒီကိုတည်ရတာပေါ့နော်ရှိတာဒီ USA T-shirt နဲ့ဂျင်းယောက်ကတော့အကြိုက်ဆုံးပဲပုံမှန်ဆိုလို့ရှိရင်အဲ့လိုအဲ့ T-shirt နဲ့လေဂျင်းယောက်ကနဲ့ပဲဝတ်ဖြစ်တာအပြင်သွားလဲလေဒီ T-shirt တွေကြတော့အသားအရန်ကောင်းတယ်ဝတ်ရရလဲလေအဲ့လိုအသားတော့ထူထူလေးတွေပဲဒါပေမဲ့အဲ့လိုပူပဲအသားမျိုးလည်းမဟုတ်ဘူးအေးအေးလေးနဲ့လေအရန်ဝတ်လို့ကောင်းတဲ့အခါကျနောက်ပိုင်း T-shirtပဲအဝင်များရဲပြီးတော့ဂျင်းအောက်ကပေါ့နော်အရင်ကဆိုဂါဝင်တွေပဲဝတ်တာအခုကျဂျင်းမောင်းမီကြီးပဲဝတ်ဖြစ်တယ်ဒီမှာကျဟိုအသက်တွေလည်းရှိရတာလည်းနောက်ဝေးဆက်ပြီးဟုတ်ဒီမှာကျအခုရရှိတာတို့ဒီဂျင်းအောက်ကနဲ့တွဲဝတ်လို့ရှင်ပေါ့နော်ဟိုအဆင်ပြေမဲ့ဒီလို crop top မျိုးလေးတွေထားပေးထားရရှင်ဒီ BKK crop top ပေါ့နော်ဒီလို crop top လေးဒီဇိုင်းစုံရှိမဲ့ပြီးတော့ဒီလိုမျိုးအပေါ်ကုတ်လေးတွေလည်းရှိမဲ့ရှင်အကြောင်းကြတော့ကျောင်းကတော့လို့ကြရတော့အဲ့လိုအိမ်ရလဲဟိုမတက်နိုင်သေးရဲ့အခါကြတော့လေဒါအဝေးတင်မဲ့ပြောင်းပြဖို့တော့ရှိရဲ့ရှင်သူကဖီလီကတော့တမျိုးစီပေါ့ကျောင်းတက်ရတာကြတော့ဟိုတငယ်ချင်းနေနေပျော်ကြီးပေါ့နော်အဲ့လိုမျိုးဟိုဟိုသွားတီသွားလှုပ်လို့ရဲ့အဲ့လိုပို့ပြီးတော့လွတ်လပ်တာပေါ့အလုံးလုံးဝအခါကြတော့ဟိုစိတ်ဖိစီးမှုတော့များတယ်ဟိုအဆင်မပြေရရလဲရှိရဲ့အခါကြတော့လေအဲ့လိုမျိုးဒါပေမဲ့လည်းဟိုကိုချားရဲ့ပတ်စံကိုတိုင်းတုံးရတဲ့အခါမျိုးကြလဲပျော်တာပေါ့ပျော်ရတဲ့အပျော်ကြီးကတော့မတူဘူးဒါပေမဲ့နှစ်ခုလုံးကတော့ပျော်ရတယ်အဲ့ဝါတော့ပြန်ပြီးအရင်အတန်းစားလို့ရှင်တော့အခုကပို့ပြီးတော့ပေးနိုင်နေဟိုရှေးလာတော့ကဆိုလဲအမေမွေးနေမှာလို့နဂတ်လေးလုတ်ပေးပြတယ်အဲ့ဒါတော့မှတ်မရပါဘူးနော်အိမ်ကတော့အဲ့လိုလာစင်ပုံမှန်တော့အဲ့လိုမျိုးထောက်ပံ့ဖြစ်တယ်ရှင်ကိုပေးလိုက်ရတဲ့အချိန်နဲ့တန်နဲ့ကိုဒီချိန်တည်းမှာဒီလောက်စူးစမ်းရကွာဒီလောက်ပြင်ရမယ်ဟိုမှာကျတော့ကိုဘလောက်စူးစမ်းစူးစမ်းသူတို့တတ်မှတ်ပေးထားတဲ့ပုံစံအတိုင်းပဲအဲ့လိုမျိုးသွားရတယ်အဲ့လိုမျိုးရတယ်ဆိုတော့လေဒီကိုပိုင်းလုပ်ငန်းကတော့ပို့ပြီးတော့ကြိုက်တယ်အတော်ကတော့လေအဲ့လိုလမ်းမမှာစာရောင်းနေစာတီးတီးကျင်တော့အရန်ငူတာ
ဟိုဒီလိုကြောင့်ငါတူမှာလေအခုလမ်းဘေးမှာတွားရောက်နေရဆိုငိုပြီးတော့သူကဖုန်းနေဆက်တာအဲ့လိုမျိုးအရင်အဲ့လိုစိတ်မကောင်းဖြစ်တာပေါ့နော်သူတူမှာလမ်းဘေးမှာတွားရောက်ရဲဆိုကြအဲ့လိုမျိုးအခုကြာလေပျော်တယ်ပေါ့သူတို့အော်ဟိုလိုမျိုးလုံနိုင်တယ်ပေါ့နော်ဟိုမိဘလည်းဟိုအထောက်ပံ့လည်းမပါဘဲနဲ့ပေါ့နော်ကိုပေါ့ကိုအဲ့လိုမျိုးအော်ရက်တီနိုင်တယ်ဟိုမိဘကိုပြန်ပြီးထောက်ပံ့နိုင်တယ်ဆိုတော့သူတို့လည်းဂုံယူရယ်ပေါ့နော်အဲ့လိုပေါ့နော်အကုန်လည်းလာမိကြအဲ့လိုကိုပိုင်စီပိုင်လှုပ်ရှင်တယ်ပေါ့နော်ဘယ်ကနေစရမလဲဆိုကြတော့အဓိကဟိုအကြံပေးချင်တာကြတော့လေကိုပိုင်စီပိုင်လုံမယ်ဆိုလို့ရှင်ဒီကိုကဘာဝါဒနာပါလဲဆိုတော့အရင်ဆုံးသိအောင်လုပ်ပါပေါ့နော်ကိုဝါဒနာပါတဲ့အလုပ်ကိုလုံမှာပဲဟိုကိုတော့ကရေရှည်ဆက်ပြီးတော့စူးစမ်းနိုင်ဖို့ကအဆင်ပြေမှာပေါ့နော်ပြီးတော့လို့ရှင်ကိုလုံမယ်လို့ရွေးထားတဲ့လုပ်ငန်းကိုကိုကအရင်ဆုံးကိုကိုယ်တိုင်ထဲထဲဝင်သိအောင်အရင်ဆုံးလေ့လာပါလို့အဲ့ဒါမှပဲကိုကဒီဟိုအရှုံးဖြစ်တာမျိုးအဲ့လိုမျိုးအဆင်မပြေတာမျိုးတွေနဲ့ဟိုဝေးမှာပေါ့နော်အဲ့ကြောင့်မလို့တေချာလေ့လာပါလို့ပြောချင်ပါတယ်ရှင့်အစ်တာတို့အခုဆိုင်ခွဲရတော့ဟိုတာမွေအော်ဘာလမ်းမရှိတိတာမှတ်တိုင်ပြီးပေါ့နော်ဒီတိုက်နံပါတ်28ပါရှင့်ဟိုဟိုဒါကြီးကနေအရင်နေရပေါ့နော်ဝယ်အပီရဲ့ customer အားလုံးလည်းကျေးဇူးများတင်ပါတယ်ရှင့်အခုဒီ customer အစ်စ်တွေကိုလည်းပေါ့နော်ဟိုဒါဟိုဆိုင်လာဖို့ဖိတ်ခေါ်ပါတယ်ရှင့်ဆိုင်မှာလည်းပစ္စည်းတွေလည်းစုံစုံလင်လင်ထားပေးထားရပေါ့နော်စိတ်တိုက်လာယူပြီးဝယ်ယူနိုင်ပါတယ်ရှင့်